မင်္ဂလာပါခင်ဗျာ2024ခုနှစ်မေလဒုတိယဆေးရပတ်အတွက်မူလဝတ္တနဲ့ဇလပိတာခမန်းချက်များကိုနေပြီးတော့မူလဝတ္တနဲ့ဇလပိတာညွှန်ကြားမှုသည့်ဌာနမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာနောက်တော့မုတ်တုံးလေးခြေနေကတော့နောက်တော့မုတ်တုံးလေးဟာမေလ17ရက်နေ့မှာဆက်ရှိရက်နေ့အတွင်းမြန်မာနိုင်ငံတောင်ပိုင်းဒေသများတို့၎င်းမေလ19ရက်နေ့မှာ မင်္ဂလာပင်လေရောခြေနေရောမေလပထမဆေးရပတ်အတွင်းမင်္ဂလာပင်လေရောတောင်ပိုင်းမှာဖြစ်ပေါ်လျက်ရှိတဲ့အာကောင်းတဲ့မုန်တိုင်းငယ်ဟာမေလဒုတိယဆေးရပတ်အတွင်းဆက်လက်တည်ရှိနေပြီးဆိုက်ကလုန်းမုန်တိုင်းဖြစ်သူပုံမအာကောင်းလာနိုင်ပါတယ်အဲဒီကာလအတွင်းအနောက်တောင်မုတ်တုံလေဟာအာအသင်သင်ရှိနိုင်ပါတယ်ကပ်ပလီပင်လေပင်နဲ့မင်္ဂလာပင်လေရောတို့မှာတင့်ရတင့်တင့်မှာတင်ထူတက်နိုင်ပါတယ်ဝေရတုံမှု
နဲ့တနင်္သာရီတန်းဒေသကြီးတို့မှာရွာသွန်းမြဲခန့်နေကြံတိုင်းဒေသကြီးနယ်ပြည်နယ်တို့မှာရွာသွန်းမြဲထပ်ပုံနိုင်ပြီးမိုးတိတ်ချုံရွာနိုင်ပါတယ်မိုးရွာရဲများအနေနဲ့အားလည်းစကိုင်းဒေသကြီးအောက်ပိုင်းမကွေးတန်းဒေသကြီးမန္တလေးတန်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းနယ်ကယားပြည်နယ်တို့မှာ၄ရက်မှ၆ရက်ခန့်နေကြံတိုင်းဒေသကြီးနယ်ပြည်နယ်တို့မှာ9ရက်မှ9ရက်ခန့်မိုးတိတ်ချုံရွာနိုင်ပါတယ်နေဘူးချိန်ချင်းနေခမ်းမန်းချက်များအနေနဲ့ရတော့တပီလုံးမှာမေလာရဲ့ပုံမှန်ဘူးချိန်ခန့်သာရှိနိုင်ပါတယ်မြေရီချင်းနေခမ်းမန်းချက်များအနေနဲ့ရတော့အေယော်ရီမြေဟာမေလာဒုတိယဆယ်ရက်ပတ်အတွင်းမြေကြီးနာမျိုးပမော်မျိုးရွှေကူမျိုးကတားမျိုးနဲ့တပိတ်ချင်းမျိုးတို့မှာ၄ပေမှ၆ပေခန့်မန္တလေးမျိုးစကိုင်းမျိုးမြင်းမှုမျိုးပခုတ်ကူမျိုးညာဦးမျိုး၆မျိုးမင်းဘူးမျိုးမကွေမျိုးအောင်လံမျိုးပြည်မျိုးစိတ်သားမျိုးဟင်္ဒရာမျိုးနဲ့ဇလွန်မျိုးတို့မှာနှစ်ပေမှသုံးပေခန့်လက်ရှိရေမှန်များထက်မြင့်တက်လာနိုင်ပါတယ်ချင်းတွင်းမြေဟာလည်းခမ်းတီမျိုးဟုံမလင်မျိုးဖောင်းပြင်းမျိုးမော်လိုက်မျိုးကလေးဝါမျိုးမင်းကင်းမျိုးကဏီမျိုးနဲ့မုံရွာမျိုးတို့မှာသုံးပေမှ၆ပေခန့်လက်ရှိရေမှန်များထက်မြင့်တက်လာနိုင်ပါတယ်မြစ်သားမြေဟာကလေးမျိုးမှာ၄ပေခန့်ဒုဒ္ဒဝရီမြေဟာတီပေါ်မျိုးရွှေစာရံနဲ့မြင့်ငယ်မျိုးတို့မှာတပေမှ2ပေခန့်စစ်တောင်းမြေဟာတောင်ငူမျိုးနဲ့မတ်တောင်မျိုးတို့မှာတပေမှ2ပေခန့်ရွှေကျင်မြေဟာရွှေကျင်မျိုးမှာ2ပေခန့်ပဲခူးမြေဟာစောင်းတူမျိုးနဲ့ပဲခူးမျိုးတို့မှာပေဝက်မှာ2ပေခန့်တန်လွင်မြေဟာဖားဆောင်မျိုးနဲ့ဖတ်အံမျိုးတို့မှာ2ပေမှ3ပေခန့်တောင်ရင်မြေဟာမြောက်ရီမျိုးမှာ2ပေခန့်ငဝင်မြေဟာငတိုင်းချောင်းမျိုးတာပေါင်းမျိုးနဲ့ပတ်သိမ်မျိုးတို့မှာတပေမှ2ပေခန့်တိုးမြေကြီးဟာမအူပင်မျိုးမှာ2ပေခန့်ကလတန်မြေကြီးဟာပလက်ဝါမျိုးနဲ့ကြောက်တော်မျိုးတို့မှာ3ပေမှ5ပေခန့်လေးမျိုးမြေကြီးဟာမြောက်ဦးမျိုးမှာ3ပေခန့်နဲ့ဘီလင်းမြေကြီးဟာဘီလင်းမျိုးမှာ2ပေခွဲခန့်လက်ရှိရေမှန်များထက်မြင့်တက်လာနိုင်ပါတယ်